အခုတင်ဆက်ပေးမယ့်သတင်းကတော့အာဇာနီနေ့မှာအော်အော်ဆွဲဂုံပြူမှုကို235နေရာမှာတပြိုင်တည်းပြုလုပ်ခဲ့ရတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ 2019ခုနှစ်65မြောက်အာဇာနီနေ့မှာဂုံပြူအော်အော်ဆွဲမှုကိုနေရာ35နေရာမှာတပြိုင်တည်းပြုလုပ်ခဲ့ပြီးဒီလိုပြုလုပ်မှုကိုတက္ကသိုလ်ကျောင်းသားသမဂ္ဂကဦးဆောင်ပြီးပြည်သူလူထုတွေပူးပေါင်းဂုံပြူခဲ့ကြတာဖြစ်တယ်လို့သိရပါတယ်။အဲဒီလိုအော်အော်ဆွဲဂုံပြူမှုကိုအာဇာနီခေါင်းဆောင်ကြီးများကြာဆုံးခဲ့တဲ့နနက်စယ်နာရီ39မိနစ်မှာအလေးပြုကာဝရပြုခဲ့ကြတာဖြစ်ပါတယ်။ အဲ့ဒီလိုပြုလုပ်မှုကိုရန်ကုန်စီမင်းသားရနယ်နိမိတ်အတွင်းရှိမြို့နယ်တွေဖြစ်တဲ့အင်းစိန်၊မယန်းကုန်း၊လှိုင်း၊ကမာရွတ်၊စမ်းချောင်း၊အလုံး၊ကြီးမြင့်နိုင်၊ရန်ကင်း၊ပဟန်း၊မြောက်ဒဂုံတို့မှာပြုလုပ်ခဲ့ကြပါတယ်။ဒါအပြင်မြောက်ဩကလာ၊တောင်ဩကလာ၊လာတာ၊ဗဘဲတန်း၊ကြောက်တရာ၊သင်ငန်းကျွန်း၊တာမွေ၊မင်္ဂလာတောင်ညွန့်၊ပဇွန်နောင်၊တာကေတာစတဲ့နေရာတွေမှာလည်းတပြိုင်
င်ခဲ့တယ်လို့သိရပါတယ်ရှင်။ကျွန်တော်တို့အမျိုးသားခေါင်းဆောင်ကြီးရဲ့ပေါ့နော်ကြာဆုံးသွားတယ်ဒီတိုင်းပြည်အတွက်ကိုတိုင်းပြည်အတွက်ကိုဒီဆက်ဆက်တမန်လုပ်ခဲ့တဲ့ကျွန်တော်တို့ခေါင်းဆောင်တွေဟိုကျွန်တော်ကြာဆုံးသွားတဲ့အချိန်မှာကျွန်တော်တို့ရဲ့ခေါင်းဆောင်တွေကျွန်တော်တို့ရဲ့သူတို့ရဲ့ကျေးဇူးတွေသူတို့ရဲ့သူတို့ရဲ့လိုအားတွေကိုကျွန်တော်တို့ပြန်လဲပြီးတော့ကျွန်တော်တို့ဒေသပြီးတော့ကျန်တော်တို့ကဂုံယူတဲ့အနေနဲ့သူတို့ကျွန်တော်ကပြန်ပြီးတော့ကျွန်တော်တို့ခိုင်ဝါပြန်လုပ်ခဲ့တာပေါ့ဒီနေ့ကျတော့ကျွန်တော်တို့နဲ့အတူဒီဟိုပေါ့နော်ဒီတက်တက်ကလို့ចောင်းသားတမကတွေရောနောက်ပြီးတော့ဒီ88တို့ပါတို့ရောတခြားပါတီကလည်းပူးပေါင်းပြီးတော့လူတွေပါအကုန်လုံးပေါ့နော်တတတအားနဲ့ခုခေါင်းတွေပါတီးပြီးတော့ဒီလိုလှောက်ဆောင်လာတဲ့အတွက်ကျွန်တော်အနေနဲ့အလိုက်နဲ့ဝမ်းသာပါတယ်နောက်ပိုင်းလည်းဒါအမှန်တကယ်ကိုဖြစ်တဲ့တဲ့ကိစ္စပေါ့နော်ကျွန်တော်တို့ပြည်သူတွေအကုန်လုံးကလိုလားလို့ကျေကျွန်တော်တို့ဗိုလ်ချုပ်တို့ခေါင်းဒီခေါင်းဆောင်တွေအကုန်လုံးတော့ကိုကျွန်တော်တို့ကဟိုးရင်လေးကဒီလိုအော်ဆွဲပြီးအလေးပြုလာတဲ့အစီအစဉ်ကိုကျွန်တော်တို့ကတော့တောင်းဆိုတယ်လွတ်တော်မှာလည်းတောင်းဆိုတယ်ဒါတို့သူတို့ကလည်းတော့ကျွန်တော်တို့ကိုပြုပြခဲ့ဘူးအဲ့တော့ကျွန်တော်တို့ကကျွန်တော်အသိစိတ်တွေနဲ့ကိုကျွန်တော်တို့ကခိုင်းဒီလိုမျိုးကောင်းမြတ်တဲ့ပုံစံမျိုးကျွန်တော်တို့ပြန်ဖော်ထုတ်တာပါတော့အဲ့တော့ကျွန်တော်အားကြီးဝမ်းသာပါတယ်ဒီဟာမျိုးလေးစက်တိုင်းပြည့်စုံပြည့်စုံမှုမျိုးအပိုင်းအားလုံးအဲ့ဒီကကြိုးရပါလိမ့်နော်အဲ့တော့ဘုရားကျွန်တော်လည်းကျွန်တော်ပါတယ်ဘုရားတို့ကတော့တကယ်တမ်းပြည့်ရဲ့ဒီအမှန်တမ်းကျေးဇူးရှိတဲ့တို့တို့ခေါင်းဆောင်ကြီးတွေပါတို့အခုလိုအချိန်မှာအဲ့လိုမျိုးဘာလို့ပြုတ်ပြရတဲ့အတွက်ဘုရားလည်းပြောရင်ကျွန်တော်ရှေ့နှစ်တွေနှစ်တွေမှာကျွန်တော်တို့အဲ့လိုမျိုးခွင့်ပြုလို့မရခဲ့ပါဘူးဒီလိုခွင့်ပြုရအောင်ရတယ်ကျွန်တော်တို့ကလှုပ်ယူခဲ့ရတာကျွန်တော်တို့ဟိုပေးလို့ရခဲ့တဲ့ခွင့်ပြုမဟုတ်ပါဘူးကျွန်တော်တို့တိုက်ယူလို့ရခဲ့တဲ့ခွင့်ပြုအဲ့ဒီအခွင့်အရေးအတိုင်းကျွန်တော်အဲ့အခွင့်အရေးပေါ်မှာကျွန်တော်တို့လုတ်ချင်တဲ့ဟာကိုကျွန်တော်တို့အကောင်းဆုံးခေါ်တာပါတကယ်တိုင်းပြည်ကိုတကယ်ချစ်တဲ့သူတွေတော့ဘိုလ်ချုပ်ကတန်ဖိုးကိုတကယ်သိတဲ့လူတွေကတော့ရင်ထဲမှာဟိုပြောလိုက်ရင်တကယ်တော်တော်ခံစားရပါတယ်ကျွန်တော်တို့တကယ်ဥပမာလေးပြောရင်လက်ရည်ကျလောက်အောင်ကျွန်တော်ခံစားရပါတယ်တော့ဒီကနေ့မှာကျွန်တော်တကယ်အတွေ့အကြုံမှာလည်းကျွန်တော်တို့အဝေါ်ဆွဲရတဲ့အတူဘော်ကားတွေလိုက်ပြီးအဝေါ်ဆွဲတာကျွန်တော်တို့တွေ့ရတယ်နောက်ပြီးတော့ပြည်သူတော်တော်များများကျွန်တော်နဲ့ပါပြီးတော့ကာရဝပြည်တော်ကျွန်တော်တွေ့ရတယ်အဲ့ဒါအတွက်ကျွန်တော်ပို့ပြီးတော့တုံ့လောက်ရပါတယ်ပို့ပြီးခံစားရပါတယ်အဲ့မေလာညာတကင်းပြောလို့ကျင်းပဲဘိုးကျုပ်ကအရန်တတိယပါပဲအရန်လည်းဝင်းနေတယ်မြေကြီးလည်းကြားရတယ်ပေါ့နော်အဲလူကောင်းနဲ့ဒီလိုမျိုးလေးပြန်လုပ်တယ်ဒီလိုအနည်းအနေနဲ့ပို့တော့ကြားတယ်ဘိုးတော်ကရဲ့အငွေသက်တွေကိုပြန်ခံစားရတယ်အဲ့ဒီကလာတဲ့ဒီလာကြီးနောင်လာနောင်ကလေးတွေအတွက်ကိုပေါ့နော်ဒီလိုမျိုးလေးတွေအများနာ
ရာသက်ပံဖြစ်ပါတယ်တို့တိုင်းပြည်ရဲ့ခေါင်းဆောင်တွေเนาะဒီမျိုးအများနဲ့ဥညွတ်နိုင်ပါသေးဒီလိုမျိုးတွေလည်းပေါ်ထွန်းပါသေးလို့အန်ဒီယာဆိုတာ